ဥယျာမထိန်းတန်းလီငါကိုမှမထင်မှတ်တာတွေလုံးပြနေတဲ့အသင်းများဒီနေ့ဥယျာမထိန်းတန်းလီငါကိုမှမထင်မှတ်တာတွေလုံးပြနေတဲ့အသင်းတွေရှိနေပါတယ်အဲ့ဒီအသင်းတွေကဘယ်အသင်းတွေဖြစ်မလဲမနစ်ကဘောလုံးရာဒီနဲ့လာလာမှအဆိုင်မဲ့ခြေသွားမှရောအဆင့်ရက်ဒီဟိုရာတိုးတက်နေတဲ့အသင်း၄တင်းကတော့ဆီရီအေကဘိုလိုနာလာလီဂါရောင်းကဂျီယိုနာဘိုနက်စ်လီဂါကစတုဂတ်နဲ့ပြင်သစ်လီကူပြန်ဝယ်ကဘရက်စ်တိုပဲဖြစ်ကြပါတယ်ဘာစီလိုနာကစားသမားဟောင်းတီယာဂိုမော့တာနီးပြနေတဲ့ဘိုလိုနာဟာဆီရီအဆင့်၄နေရာမှာရက်ဒီနေပါတယ်ဘိုလိုနာဟာမနစ်ကဆီရီအဆင့်၉နဲ့သာချိန်နိုင်ခဲ့ရပြီမဲ့ဒီနေ့မှာတော့အကောင်းဆုံးခြေစွမ်းနဲ့ကစားနေတာဖြစ်ပါတယ်32ပွဲကစားထားရ16ပွဲနိုင်10ပွဲသည်5ပွဲသာရှုံးပြီး58မှတ်နဲ့အဆင့်5ကရိုမာကို3မှတ်ဖြတ်ထားပါတယ်လာလီဂါမှာပလေးသားကြိုက်တွေ့အောင်ကစားပြနေတာကဂျီယူနာဖြစ်ပါတယ်မနစ်ကအဆင့်30နဲ့ပန်းဝင်ခဲ့တဲ့ဂျီယူနာဟာဒီနေ့မှာလက်လက်ထားနေပြီးအဆင့်3ကိုရောက်နေပါတယ်32ပွဲကစားထားရပွဲ20နိုင်5ပွဲတည်း5ပွဲရှုံး65မှတ်နဲ့သူ့အထက်ကဘာစီလိုနာနဲ့နှစ်မှတ်သာကွာဟနေပါတယ်စတုဂတ်တင်ဟာမနစ်ကဘွန်ဒစ်လီဂါမှာအဆင့်16ရခဲ့ပြီမြင်ဒီနှစ်အဆင့်3ကိုရောက်နေပါတယ်ဘရက်အသင်းကတော့မနစ်ကပြင်သစ်လီဂူမှာအဆင့်14ပြီမြင်ဒီရာဒီအဆင့်2ပါဒီအသင်း၄သင်းရဲ့ခြေစွမ်းတည်ငြိမ်တာနဲ့ပုံစံကောင်းပြတ်တလေးတာကဘောလုံးရည်တစ်ခုမှမထင်တာတွေမြင်နေရတယ်လို့ဆိုရမှာပါ